လာဆွစ်တချင်းတီလုံးတွေနဲ့အကအတင်နဲ့ South Port မြို့ကအကအတင်နဲ့မှာဓာတ်ထိုးတိုက်ခိုက်မှုအတွင်းမိန်းကလေးငယ်၃ဦးသေဆုံးစေခဲ့တဲ့အသက်၁၈နှစ်အရွယ်ယောက်ျားလေးတဦးကိုစွဲချက်တင်ထားကြောင်းဗြိတိန်အစိုးရရှေ့နေတွေကပြောပါတယ်။သူကိုမိန်းကလေးတွေကိုတပ်ဖြတ်မှုနောက်ထပ်လူ၁၀ဦးကိုတပ်ဖြတ်ဖို့ကြိုးပမ်းမှုနဲ့စွဲချက်တင်ထားတာပါ။တန်ရရှိသူကိုလူသတ်မှု၃ခုနဲ့စွဲချက်တင်နိုင်ရေးတရားစီရင်ရေးဌာနကမာဆေးရဲတပ်ဖွဲ့ကိုလွှတ်အပ်ထားတာဖြစ်ပါတယ်။တန်ရရှိသူကိုအင်္ဂလန်အနောက်မြောက်ပိုင်းလီဗာပူးတရားရုံးမှာဩဂုတ်လ၁ရက်နေ့ကရုံးတင်စစ်ဆေးခဲ့ပါတယ်။လက်ရာဆုံးအဖွဲ့တစ်ဖွဲ့ဖြစ်တဲ့အင်္ဂလိပ်ကာကွယ်ရေး League အဖွဲ့ထောက်ခံသူတွေရဲ့စုဝေးဘွဲတစ်ခုအတွင်းရဲတွေကိုပလင်းတွေနဲ့ပစ်ပေါက်တိုက်ခိုက်မှုတွေကြောင့်လူအများဖမ်းဆီးခံခဲ့ရတဲ့ဖြစ်ရပ်ဖြစ်ပွားပြီးနောက်တစ်ရက်မှာပဲအဲ့ဒီဓာတ်နဲ့ထိုးပြီးတိုက်ခိုက်မှုဖြစ်ပွားခဲ့တာပါ။ဓာတ်နဲ့ထိုးပြီးတိုက်ခိုက်မှုဖြစ်ပွားပြီးနောက်တန်တရာရှိသူရဲ့သတင်းအချက်အလက်တွေကလည်းလူမှုမီဒီယာမှာပြန့်နှံ့လာခဲ့ပါတယ်။ဒီတိုက်ခိုက်မှုအတွင်းကလေးတွေကိုကာကွယ်ဖို့ကြိုးပမ်းခဲ့တဲ့အရွယ်ရောက်ပြီးသူတချို့လည်းဒဏ်ရာရရှိခဲ့ပါတယ်။အပြစ်မဲ့သူတွေကိုတိုက်ခိုက်မှုကြောင့်ထိတ်လန့်အံ့ဩမိကြောင်းအဆိုတော်ဒေလာဆွစ်ကလည်းပြောဆိုထားပါတယ်။